ချစ်ဆိုတာပါလဲလို့ခေါင်းစဉ်တက်ပြီးမီးလာခဲ့သည်ရှိတော့ငါကတော့မင်းမျက်ဝန်းတစ်စုံသာဖြစ်ကြောင်းဖြေမိမှာတွေးဆောင်ခြင်းကခွဲခွာခြင်းရဲ့အစားလို့ဆိုလာရင်အဲ့ဒီတွေးဆောင်ခြင်းလေးကိုပဲကျွန်တော်ချစ်တဲ့အနည်းရွှေငါးတကောင်ရဲ့မျက်ညံဟာ30စက္ကန့်ပဲကြာတတ်တာတယ်လေငါလည်းအဲ့ဒီလိုမေ့လွယ်ရင်တိတ်ကောင်းခင်မှာခုရနေမြင့်လေးယူရင်လေဖြန်ဆိုတဲ့မျိုးကရေမာပြောတတ်တာပဲလေကျွန်တော်မမားဘူးမဟုတ်လားအချစ်ကြီးငါကလေကံငါးပါးကိုမလုံဘူးမပိုင်ဆိုင်ရလဲအဆင်ပြေပါတယ်ဆိုပြီးမူတာဝါရလေးကတ်တက်တုံးတက်တယ်တကယ်ချစ်မတော့တကယ်ကြီးပိုင်ဆိုင်ချင်တာပေါ့မင်းမှအဆင်မပြေမှဆုလို့တာကျွန်တော်လိန်ခဲ့တာညရောက်ရင်ကျဲကလေးတွေကလာမင်းကြီးကိုချော့သိတဲ့အတန်နေကြရတယ်ငါမှသာ၆ပေပက်လက်အခန်းထဲတကိုယ်တည်းမောင်းလို့မင်းလို့မင်းမပါတဲ့ဒီခေတ်ကကျန်းလိုက်တာချစ်အနည်းဒီနှလုံးသားဟာခမားမျက်ဝန်းတစုံနဲ့သာဖွဲ့စည်းပြီးငါရဲ့အဆုတ်ဟာလည်းမင်းပြုံးနေနဲ့ညီမျှနေလေရဲ့ငါတို့တကယ်ယူပြီးချင်တဲ့ချစ်မင်းကစကားရမ်းနေတယ်နော်ဥပမာချစ်တယ်လို့ပြောတဲ့ခါတိုင်းခမားဘက်ကဘာမှပြန်မပြောဖြစ်တာမျိုးစိတ်ထဲတွေးရင်းနေရှိရာချရင်းနေပြီမဲ့တန်လိုက်အိမ်မြောင်လေးဘယ်ပဲလှဲ့ချောင်းကိုတော့ရင်းမိလောက်ပါတယ်ချီကဘာကြီးလဲနေတပြေးတော့ခမားကိုချစ်နေမိအောင်မဲ့ဖြစ်မယ်နှလုံးသားကလည်းဆွဲလန်းကြည့်လိုက်ပုံများရင်ခုန်တဲ့နောက်မင်းနာမည်လေးနဲ့စီချက်ညီနေလေရဲ့ဖြူရောင်ဆိုတာစွန့်ထစ်မခံဘူးမဟုတ်လားကျုပ်ကိုပဲညစ်ပတ်ပါစေတော့ငေးကြည့်နေုံနဲ့လည်းအဆင်ပြေပါတယ်အနေရစီသူဖြူ